ဇလန်ဒီဒီဝါလီအားလရက်ကိုဒူရီတော်အိမ်တွင်ကျင်းပြန်သွားနေသောအသက်10 ခုနှစ်အရွယ်ဂျင်မီအမည်ရှိကောင်လေးအကြောင်းဖြစ်ပါတယ်ဂျင်မီသည်အိန္ဒိယနိုင်ငံ၏အကြီးဆုံးငွေပြန်အန်ဝက်ဘ်ဆိုက်ကက်ရှက်ကာရိုမှအင်တာနက်မှတဆင့်ဈေးဝယ်ပြီးဒူရီတော်နှင့်ကလေးများအတွက်ဒီဝါလီလက်ဆောင်များဝယ်ယူခဲ့တဲ့ဒီဝါလီလက်ဆောင်များနှင့်အတူဂျင်မီသည်ငွေပြန်အန်ငွေအမြောက်အများရပြီးရင်းကိုဒူရီဘန်အကောင့်သို့လွှဲပြောင်းကာသူ့အတွက်လည်းဒီဝါလီလက်ဆောင်ဝယ်ယူခဲ့တယ်ဂျင်မီမိသားစုသည်ဒူရီတော်၏ကျေးရွာသို့ရောက်ရှိချိန်တွင်ဂျင်မီသည်အလွန်ရင်းညံ့နေပြီးဒူရီဖခင်သည်ဘေးနားရှိဆိုင်တစ်ဆိုင်တွင်ကားကိုရပ်လိုက်တဲ့အနီးတစ်ဝိုက်တွင်လူအုပ်ကြီးကိုဂျင်မီဖခင်ကမြင်တွေ့ပြီးလူအုပ်ကြီးဘာကြောင့်ဆုနေရသလဲဟုအနီးနားကလူတွေကိုမေးမြန်းခဲ့တယ်မိသူများမဖြေရှင်းနိုင်မီတွင်ဂျင်မီမျက်စိသည်လူအုပ်လည်းရှိအမျိုးသမီးတဦး၏အလောင်းပေါ်သို့ကြားရောက်သွားခဲ့တဲ့ထိုလောင်းကိုမြင်သည်နှင့်တပြိုင်နက်ဂျင်မီသည်အရေးတစ်ခုခုသူ့ကိုထိပြီးသွားသည်ဟုခံစားရတဲ့ထို့နောက်ဂျင်မီအာယုံသည်လမ်းပေါ်တွင်ပစ်ထားသောထိုမျိုးသမီးအလှပပစ္စည်းများပေါ်သို့ဆုစိုက်သွားခဲ့တဲ့သူ၏မိသားစုဝင်များတတိမထားမိစေရန်ထိုနေရာမှပို့ဝါတစ်ထည်ကိုကောက်ယူခဲ့တဲ့ထိုအချိန်အတွင်းမှာပင်ဂျင်မီဖခင်ကသူ့ကိုခေါ်နေသဖြင့်ဂျင်မီသည်လျင်မြန်စွာထိုပို့ဝါကိုသူ၏အိတ်ကက်ထဲထည့်ကာထိုနေရာမှထွက်ခွာသွားခဲ့တယ်အထော်အိမ်သို့ရောက်ရှိပြီးနောက်ဂျင်မီသည်အနှဲငယ်ထူးဆန်းသောအပြုအမူများဆက်တင်ပြုမှုခဲ့သည်သူ၏မိသားစုဝင်များဂလန်ဘော့အလောင်းကိုမြင်ပြီးစိတ်ဆင်းရဲနေမည်ဟုထင်ခဲ့ကြတဲ့သို့သောဂျင်မီအာယုံသည်သူဆောင်ထားသောထိုပူဝါပေါ်တွင်သာရှိနေခဲ့တဲ့သူသည်သူ၏အခန်းထဲရှိမန်ရှိတွင်ထိုပူဝါကိုဝတ်ဆင်ပြီးပြန်ကြည့်ကာပြုံးနေတတ်ခဲ့တဲ့တနေ့တွင်ဂျင်မီသည်မိန်းကလေးတစ်ယောက်လုံးအပြည့်ဝဖြစ်ခြင်းစိတ်ပေါ်လာပြီးသူ၏မိထွေးတော်ဆက်သူရီချာထံသွားကအလှပပစ္စည်းများတောင်းခံခဲ့တဲ့ထို့နောက်ဂျင်မီသည်သူ၏အတော်၏အခန်းထဲသို့သွားပြီးသူမီပူဝါနှင့်နှုတ်ခမ်းဆိုးတို့ကိုယူဆောင်လာခဲ့တဲ့ဂျင်မီသည်အဆင်သင့်ဖြစ်နေချိန်တွင်သူ၏ဖခင်သည်အခန်းထဲသို့ဝင်ရောက်လာခဲ့တယ်ဂျင်မီကိုမြင်သည်နှင့်သူ၏ဖခင်သည်အလွန်ဆူပူခြင်းမောင်းခဲ့တဲ့ဂျင်မီသည်ငိုကြွေးကာသူသည်မိန်းကလေးတစ်ယောက်ဖြစ်ခြင်းကြောင့်ပြောပြခဲ့တဲ့ထိုစကားကိုကြားပြီးသူ၏ဖခင်သည်အလွန်တော်တစ်ထွက်ကဂျင်မီကိုရိုက်နှက်ခဲ့ပြီးအခန်းကိုပြင်မခတ်ကာထွက်ခွာသွားခဲ့တဲ့ဂျင်မီသည်အခန်းထဲတွင်ထိုင်ပြီးအကျယ်ကြီးငိုကြွေးခဲ့တဲ့ရုတ်တရက်နံရံပေါ်တွင်မိန်းကလေးတစ်ယောက်၏အရိပ်ကိုမြင်တွေ့ခဲ့တဲ့ထိုရိပ်သည်ဖြည်းဖြည်းချင်းသူ့စီသို့ရွေ့လျားလာခဲ့တဲ့ဂျင်မီသည်ထိုရိပ်ကိုမြင်ပြီးနဲနဲလန့်ကအခန်းတံခါးကိုတအားခတ်ခဲ့ရဲသို့တော်မိသူတဦးတစ်ယောက်မှတံခါးမဖွင့်ပေးခဲ့ပေဂျင်မီသည်ပြန်လှည့်ကြည့်သောအခါထိုနေရာတွင်မိသူများမရှိတော့ပေထို့နောက်သူ၏အိယာအောက်မှထူးဆန်းသောအသံများထွက်ပေါ်လာခဲ့တဲ့ဂျင်မီအားတစုံတစ်ယောက်ခေါ်နေတဲ့ကဲ့သို့ဖြစ်နေခဲ့တယ်။ဂျင်မီသည်အိယာအောက်သို့ကြည့်လိုက်သောအခါလမ်းပေါ်တွင်တွေ့ခဲ့ရသောအမျိုးသမီးအလောင်းကိုတွေ့မြင်ခဲ့ရတဲ့ထိုလောင်းသည်ကြည်ရအလွန်ထိတ်လန့်ဖွယ်ကောင်းပြီးဖြည်းဖြည်းချင်းဂျင်မီစီသို့ရွှေ့လျားလာကဂျင်မီကိုခန္ဓာအတွင်းသို့ဝင်ရောက်သွားခဲ့တဲ့ဂျင်မီသည်ထိုနေရာတွင်ပင်သတိလစ်သွားခဲ့တယ်။နောက်တစ်နေ့မှစေဂျင်မီသည်ထူးဆန်းသောအပြုအမူများဆက်တင်ပြုမှုခဲ့သည်သူသည်မိန်းကလေးများ၏အဝတ်အစားများကိုဝတ်ဆင်လာပြီးမိန်းကလေးများကဲ့သို့ဟန်ပတ်မှုရာပြုကာလပ်စွာမိန်းကလေးငယ်တဦးကဲ့သို့ပြုမှုနေထိုင်လာခဲ့သည်သူသည်လူတိုင်းအားသူမိသည်လက္ခဏာဖြစ်ကြောင်းပြောဆိုလာခဲ့သည်တခါတရံသူသည်အကျယ်ကြီးရမောပြီးအိမ်တအိမ်လုံးကိုရှုပ်ထွေးစေတတ်သည်တခါတရံတွင်ထောင်းနေရာတွင်မှတ်ကွယ်ထိုင်ပြီးကြောက်ရွံ့လန့်တုန်တွေကငိုကြွေးနေတတ်သည်ဒီနေ့တွင်သူသည်ငိုကြွေးရင်းဖြင့်သူမိခင်အားသူမသည်လက္ခဏာဖြစ်ပြီးနတ်ဆိုးများသည်သူအားတပ်ဖြတ်ရန်နေရာတိုင်းတွင်ပေါ်လာနေကြောင်းပြောပြခဲ့သည်သူပြောပြခဲ့သည်မှာထိုနတ်ဆိုးများ၏ခြေထောက်များသည်နောက်ပြန်လည်နေပြီးတွားများသည်သွေးဖြင့်ဆူနေကလက်သီးခြေသီးများသည်ရှည်လျားနေကြောင်းထိုနတ်ဆိုးများသည်သူအားထိုလက်သီးများဖြင့်တိုက်ခိုက်လိုကြောင်းဖြစ်သည်ဂျင်မီအခြေအနေသည်နေ့စဉ်ပုံမူဆိုးရွားလာခဲ့သည်သို့တော်သူသည်နေတိုင်းလက္ခဏာဖြင့်အဝတ်စားဝတ်ဆင်ပြီးအခန်းကိုပိတ်ကာရေမောနေတတ်ဆဲဖြစ်သည်သူ၏မိသားစုဝင်များသည်သူအားမိတို့ဖြစ်နေသည်ကိုနားမလည်နိုင်ခဲ့ကြပေသူသည်မိကဲ့သို့ကြောင့်လက္ခဏာဟုပြောနေရသည်ကိုလည်းမသိရှိခဲ့ကြပေဂျင်မီဖခင်သည်အကူနီရရန်အနီးနားရှိအိမ်နီးချင်းများထံတွားရောက်မေးမြန်းခဲ့သည်စုံစမ်းစစ်ဆေးမှုများပြုလုပ်ပြီးနောက်
သူတို့သိရှိရသည်မှာလမ်းပေါ်တွင်တွေ့ခဲ့ရသောအလောင်းသည်ဂျိုးဆက်ဟုခေါ်သောလက္ခဏာ၏အလောင်းဖြစ်ကြောင်းဖြစ်သည်ဂျိုးဆက်သည်ယောက်ျားတစ်ယောက်ဖြစ်တော်လဲမိန်းကလေးတစ်ယောက်ကိုချစ်ခဲ့ပြီးသူ၏မိကိုလက္ခဏာဟုပြောင်းလဲခေါ်ဝေါ်ခဲ့သည်သူတို့နှစ်ဦးသည်တဦးကိုတဦးလက်ထက်ချင်ကြတော်လဲဂျိုးဆက်၏မိသားစုဥဒိုလက်မခံနိုင်ခဲ့ပေကျေးရွာတွင်အကျဉ်းဖြစ်စေသောအဆက်ကွဲခြင်းကြောင့်သူတို့သည်လက္ခဏာဂျိုးဆက်အားလူများရှင်းမောက်တွင်တပ်ဖြတ်ခဲ့ကြသည်အကြောင်းအရာကိုကြားသိရပြီးနောက်ဂျင်မီဖခင်သည်အလွန်နှုံလှုပ်စေခဲ့သည်သူသည်ဂျင်မီအားဆက်ဆံခဲ့ပုံအတွက်အလွန်နောင်တရခဲ့သည်သူ၏သားဖြစ်သူဂျင်မီခန္ဓာကိုယ်အတွင်းသို့လက္ခဏာ၏လိညင်ဝင်ရောက်သွားပြီဖြစ်ကြောင်းသူနားလည်သွားခဲ့သည်သူသည်အမြန်ဆုံးအကြောင်းအရာကိုမိသားစုအားပြောပြရန်အိမ်သို့ပြေးလာခဲ့သည်သို့တော်ထိုအချိန်တွင်အချိန်နောက်ကျသွားပြီဖြစ်သည်ဂျင်မီသည်ထိုနေ့တွင်လည်းအခန်းကိုပိတ်ကာကနေခဲ့သည်ရုတ်တရက်သူသည်နတ်ဆိုးများသည်သူအားတပ်ဖြတ်ရန်တကားဝတွင်ရောက်ရှိနေပြီဟုခံစားရသည်ထိုနတ်ဆိုးများသည်ခြေထောက်များနောက်ပြန်လှန်ပြီးတွားများသွေးဆူနေကလက်သီးခြေသီးများရှိလျားနေသည့်နတ်ဆိုးများဖြစ်ကြောင်းထိုနတ်ဆိုးများသည်သူအားတိုက်ခိုက်နေကြောင်းခံစားရသည်ဂျင်မီသည်ထိတ်လန့်တုန်လှုပ်ပြီးအကျယ်ကြီးအော်ဟစ်ခဲ့သည်ကြံရှိသောမိသားစုဝင်များတကားကိုချိုးဖျက်ပြီးအတွင်းသို့ဝင်ရောက်သောအခါဂျင်မီခန္ဓာကိုယ်သည်အကျော်ဆွဲငင်ကားတုံးနေပြီဖြစ်သည်သူတို့သည်ဂျင်မီအားချက်ချင်းစေးုံသို့ခေါ်ဆောင်သွားခဲ့သည်ဆရာဝန်များကကြိုးစားကုသခဲ့ပြီးဂျင်မီသည်အသက်ရှင်ကျန်ရစ်ခဲ့သည်ဂျင်မီဖခင်သည်လူတိုင်းအားဂျိုးဆက်ဤဇလန်းကိုပြောပြပြီးနောက်မိသားစုဝင်အားလုံးသည်ဂျိုးဆက်အတွက်ဝမ်းနည်းကြေကွဲခဲ့ကြသည်သူတို့သည်ဂျိုးဆက်အတွက်ဈေးနှင်းခြင်းပတ်ခဲ့ကြသည်ဂျင်မီထံတွင်တွေ့ရှိရသောပူဝါကိုလည်းဂျိုးဆက်ဤသူနှင့်အတူမြေမြုပ်တင်ကြောခဲ့ကြသည်ရက်အနှဲငယ်အကြာတွင်ဂျင်မီသည်လုံးဝပြန်လည်နာလန်ထူခဲ့ပြီးယခုအခါလက္ခဏာအကြောင်းဘာများမှတ်မိတော့ပဲ